အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့အခုဒီနေ့ကျွန်တော်တင်ဆက်ပေးချင်တာက Breaking News ပါအဲ့ဒါက Manchester United ရဲ့ Queen လေကစားမဖော်ပါရဲ့ Agent ဖြစ်သူMino Raiola ကိုယ်တိုင်ကထုတ်ဖော်ပြောကြားခဲ့ပါတယ်။သူ့ရဲ့ကစားမဟာ Manchester United အသင်းမှာဆက်မရှိချင်တော့ပဲအသင်းကနေထွက်ခွာတော့မယ်။ United နဲ့သူ့ရဲ့ဇလံပြီးဆုံးသွားပြီဆိုပြီးတော့အတီးပြုပြောကြားလိုက်တယ်။ဒါက Britain နိုင်ငံမှာနာမည်ကြီးဒီဘယ်လိုပြောမလဲမီဒီယာတစ်ခုဖြစ်တဲ့ Talksport မှာလုပ်ခဲ့တဲ့ဒီဘယ်လိုပြောမလဲ podcast ဆွေးနွေးခန်းမှာ Mino Raiola ကပြောလိုက်တယ်။ဆိုတော့ပြောချင်တာကဖော်ပါရဲ့ရည်ရွယ်ချက်ကဘာလဲ။ဘာကြောင့်Manchester United ရဲ့တကယ် crucial week မှာတကယ်အားလုံးကဒီ concentrate လုပ်ထားတဲ့အရေးကြီးဆုံးအချိန်မှာဘာကြောင့်ဒီလိုထွက်ပြောတာလဲဆိုတော့ဒီကိစ္စမှာဖော့ပါကိုယ်တိုင်ကရောသိရလား agent ဖြစ်သူကပဲတမင်သက်သက် trick လုပ်တာလားဆိုတော့ဒီအကြောင်းတွေကျွန်တော်တို့အဓိကတင်ဆက်ပေးခြင်းနဲ့နံပါတ်1အနေနဲ့ဖော့ပါဟာ Manchester United ရဲ့ဒီငယ်မွေးချန်ပေါက်ကစားမတစ်ယောက်ဖြစ်တယ်2016ခုနှစ်မှာသူ့အနေနဲ့ကလပ်တင်းကိုပေါင်89သန်းထိပေးပြီးတော့တကြော့ပြန်ရောက်လာတယ်အဲ့ဒီခေတ်ကကမ္ဘာစံချိန်ကြီးမှုရင်တော့မှကလပ်တင်းအတွက်စံချိန်တင် record ကြီးပေးခဲ့ရတယ်ဆိုတော့ဖော့ပါအနေနဲ့ Manchester United ကိုရောက်လာပြီးကြတဲ့ကနေသူဟာအမှန်တိုင်းပြောရင်ခြေစွမ်းအရာပေါ့ဗျာ personally အရာထက်ခြေစွမ်းအရာကြည့်ရင်သူဟာဆိုးဝါးတဲ့ခြေစွမ်းမျိုးတော့မရှိခဲ့ဘူးသူဟာ average အထက်တော့ရှိတယ် below average တော့မရှိဘူး average တက်တော့နည်းနည်းလေးပိုကောင်းတယ် world class အဆင့်ရှိတဲ့ကစားမတစ်ယောက်လို့သတ်မှတ်လို့ရပါမယ်ကွင်းတွင်းမှာသူလုပ်နေတဲ့ရွေချက်တွေကွင်းပြင်မှာလုပ်နေတဲ့ရွေချက်တွေဟာ Manchester United အတွက်ဘယ်လိုပြောမလဲစူးညောင်းခလုတ်လို့ခုဖြစ်လာတယ်ဒီကဖော့ပါကိုကျွန်တော်ဟာဖော့ပါကိုအမတန်ကြိုက်တဲ့ကစားသူပဲကျွန်တော်အာဆနယ်အသင်းကိုအရန်ရောက်စေချင်တယ်လို့သူ့ကိုဘာစီလိုနာကလည်းကျွန်တော်မန်စီရှိတော့ဘာစီလိုနာကိုလည်းတိတ်ရောက်စေချင်တယ်ဘာကြောင့်လဲဆိုတော့ဖော့ပါဟာတကယ့်ကိုသူသာစိတ်ပြီးတော့စိတ်တဲ့အပြည့်နဲ့ကစားမယ်ဆိုရင်သူ့ရှိကနေဘောလုံးတစ်လုံးတောင်ရဖို့အရန်ခက်တဲ့ကစားမမျိုးဘောလုံး passing rate အရန်ကောင်းတယ် power ရှိတယ်ဘောလုံးဘယ်တော့မှပြက်လေးပြက်ထားမရှိဘူးသူသာတကယ်ကြိုးစားမယ်ဆိုရင်ဒါပေမဲ့ဒီဘက်နောက်ပိုင်းတွေမှာသူ့ရှိကနေ energy level လည်းမတွေ့ရဘူးအသင်းပေါ်ကိုပေးဆက်ခြင်းစိတ်လည်းမတွေ့ရဘူးဒီနေရာမှာပေါ့ပြက်နဲ့ကစားတဲ့အခြေအနေမျိုးဒါပေမဲ့အခုဒီလိုအခြေအနေတွေကို Manchester United ကလည်းလက်ခံထားတယ်ဒါပေဒီလိုအချိန်မှာအဲ့လောက်ထိဘာမှပြဿနာမရှိခဲ့ဘူးဒီ Truth ပြီးခဲ့တဲ့တစ်နှစ်ကျော်က Social ရဲ့နောက်ဆုံးပွဲမှာဖော့ပါဟာပြည်သက်တွေနဲ့ရန်ဖြစ်ခဲ့ပြီးတော့တော်တော်လေးကိုဆိုးဆိုးဝါးဝါဆက်ဆံရေးဖြစ်ခဲ့တဲ့အထိရှိတယ်ခုနောက်ပိုင်းမှာဆိုရင်ဖော့ပါကိုယ်တိုင်က Manchester United မှာဒီနေရာဆုံးရှုံးပြီးတော့အရန်ဖြစ်နေတဲ့အခါမှာသူပျော်ရွှင်မှုမရှိတော့ဘူးဆိုပြီးတော့ပြောလာတယ်ဆိုတော့ Mino Raiola က Talksport နဲ့ဆုံတွေ့ရမှာသူကပြောထားတာကစားသမားကိုယ်တိုင်က Manchester United မှာမပြောတော့ဘူးသူ့ရဲ့စာချုပ်တက်တန်းကတစ်နှစ်ကျော်2နှစ်နီးကြံသေးတယ်ဆိုတော့လက်ရှိအနေထားအရနှစ်ဖက်ပါတီအတွက်အကောင်းဆုံးဖြစ်နိုင်တာက January ကာလမှာသူ့ကိုရောင်းထုတ်လိုက်တာအကောင်းဆုံးပဲလို့ဆိုလိုက်တယ်ဖော့ပါကိုယ်တိုင်က Juventus ဒါမှမဟုတ်ရှင် Real Madrid ကိုပြောင်းကျင်တာလည်းအားလုံးသိတယ်ဆိုတော့ဒီလိုမျိုးထုတ်ပြောလိုက်တာဟာသူ့ရဲ့ professional current club ဖြစ်တဲ့Manchester United ကိုလုံးဝ respect မရှိတယ်လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ဒါကဖော့ပါကိုယ်တိုင်ထုတ်ပြောချင်တာလဲထုတ်ပြောချင်မှလည်းထုတ်ပြောမယ်။ agent ထုတ်ပြောတယ်ဆိုပြီးတော့သူညင်းလို့ရတယ်။ဒါပေမဲ့ကျွန်တော်ပြောချင်တာကအကြောင်းအရာကိစ္စတစ်ခုကိုထုတ်ပြောတဲ့အခါမှာကစားသမားနဲ့ agent ချာမှာ link ကိုရှိတယ်ဗျာ။ကစားသမားကိုယ်တိုင်က agent တွေကိုပြောစီခြင်းလို့ပြောတာလည်းရှိသလိုကစားသမားတွေကိုယ်တိုင် agent တွေကိုယ်တိုင်ကလည်းပြောတာလည်းရှိတယ်။ဒါပေမဲ့ဒီလိုကိစ္စမျိုးသူတပြည့် Manchester United အတွက်တကယ် crucial Champions League ကမဲ့အပတ်နောက် Manchester City နဲ့ကမဲ့ဒါဘီပွဲမတိုင်မီမှာကလပ်သင်းအားပရိသတ်တွေရောကစားသမားတွေအားလုံးကိုအနှောက်အယှက်ဖြစ်သွားစေတဲ့ဒီလိုမျိုးစကလုံးဆိုတာကတော်တော်ကိုဒီစဉ်းစားမရအောင်နံပါတ်1အနေနဲ့သူဟာ professional လုံးဝမကြတော့ဘူးလို့ပြောလို့ရတယ်ဗျာဒါဟာကျွန်တော်အနေနဲ့ဖော့ပါဖို့ကိုတော်တော်လေးစိတ်ပြတ်သွားတယ်ဒါကျွန်တော်ဖော့ပါကိုတိတ်သဘောကျတယ်ဒါမှသူရဲ့ဒီ character ထက်သူ့ရဲ့ကွင်းတွင်းကခြေစွမ်းကိုကျွန်တော်သဘောကျတယ်အခုနောက်ပိုင်းမှာ off the ball on the ball မှာသူဟာကောင်းတယ်လို့ off the ball မှာသူမကောင်းဘူးဒီနေရာမှာဖော့ပါဘက်ကလည်းဘယ်လိုခံစားချက်ရှိမလဲပေါ့နံပါတ်1အနေနဲ့ဘာကြောင့် Manchester United မှာသူအောင်မြင်မှုမရှိလဲဂျိုဆေမော်အညိုလက်ထက်မှာသူစံချိန်တင်ကြီးတဲ့ခေါ်လိုက်တဲ့အချိန်ကလပ်သင်းမှာအောင်မြင်တဲ့ Europa League ဘောလုံးပွဲမှာသူ IS ဘက်ကိုဂိုးသွင်းတယ်ဒီချိန်မှာအောင်မြင်မှုတွေနဲ့ရတဲ့အချိန် Manchester United ကို leading လုပ်ရမယ့်အခြေအနေမျိုးရှိခဲ့တယ်ဒါပေမဲ့ United ကဒီသူ့ကိုအသင်းကောင်းဆောင်ဖြစ်ပေးမယ်ဆိုပြီးသူလည်းတော်တော်လေးမျှော်လင့်ထားတယ်ဒါပေမဲ့ဒီဘယ်လိုပြောမလဲသူ့ရဲ့ကွင်းတွင်း
ဒီ character တွေ personality နောက်ကွင်းပြင်မှာ social media ကိုအရန်သုံးဆွဲမှုနဲ့သူ့ရဲ့ပြင်ပလူနေထိုင်မှုတွေဟာသူ့ရဲ့ကစားမကိုလုံးဝကိုအပြောင်းလဲဖြစ်စေတယ် injury တွေအကြိမ်ကြိမ်ဖြစ်လာပြီးတဲ့နောက်ပိုင်းမှာအခုဘာဖြစ်သွားလဲဆိုတော့သူကိုယ်တိုင် Manchester United မှာဒီအရေးပါတဲ့ကစားမတစ်ယောက်ကနေဖယ်သွားခြင်းခံရတယ်ဒါကိုပြီးခဲ့တဲ့ဆောင်းရသည်မှာ Bruno Fernandes ကိုခေါ်လိုက်တဲ့အချိန် Manchester United ဟာ Bruno Fernandes နဲ့အရန်ကိုအလုပ်ဖြစ်သွားတယ်အချိန်ထဲမှာကွင်းလယ်မှာ Fred ရဲ့လှုပ်အား Fred ရဲ့ကစားပုံ Matt Tomine ရဲ့ကြိုးစားမှု Marty ရဲ့အတွေ့အကြုံတွေအားလုံးနဲ့ရှင်နေနောက်ဆုံးကုန်ပြောမယ် Donny van de Beek ကလူကစားမကလေ United မှာအကောင်းဆုံးနေရာရဖို့တဲ့ကြိုးပမ်းနေချိန်မှာ Paul ရဲ့အနာဂတ်ဟာတဖြည်းဖြည်းနဲ့ပျောက်ဆုံးလာတယ်ဆိုတော့နောက်တစ်ခုကကျွန်တော်ဒီ Pogba ကိုမကြိုက်တဲ့အချက်ကဘာလဲဆိုတော့သူကနိုင်ငံတကာတစ်နှစ်တွင်းမှာနိုင်ငံတကာဘောလုံးပြက်ကလေးရှိတဲ့ပွဲစဉ်တွေရောက်တိုင်းမှာ Pogba ဟာပြင်သစ်လေရွေးစဉ်ကိုရောက်သွားလို့ရှိရင်ကျွန်တော်ဥရောပအသင်းတစ်သင်းကိုပြောင်းရွှေ့ခြင်းနဲ့ကျွန်တော် Real Madrid မှာကစားခြင်းနဲ့ Real Madrid ဟာကျွန်တော်ရဲ့တကယ့်ကိုအိမ်မက်အသင်းပါလူတိုင်းက Real Madrid မှာကစားခြင်းနဲ့ကျွန်တော် Manchester United နဲ့စာချုပ်ရှိတယ်ဒါပေမဲ့နှစ်ချိန်မှာ Real Madrid ကိုလည်းပြောင်းသွားနိုင်တယ်ဘယ်သူသိနိုင်ပါလဲဒါဟာ consistently နိုင်ငံတကာပွဲစဉ်တိုင်းမှာ Pogba ထွက်နေတဲ့သတင်းပဲ Juventus ကကျွန်တော်ရဲ့ဒုတိယအိမ်ပဲ Italy ဟာကျွန်တော်ရဲ့ဒုတိယအိမ် Zlatan Ibrahimovic လိုပဲဘာညာပေါ့ဆိုတော့ဒီဖြစ်ရက်မှာ Manchester United ကို Mino Raiola နဲ့ Pogba တို့ကအပိုင်တွက်လိုက်တဲ့သဘောဆိုတော့ဒီနေရာမှာအတွင်းသတင်းတွေရပြောထားတာကPogba ကိုနိုင်က Manchester United နဲ့ပြီးခဲ့တဲ့အောက်တိုဘာတုန်းကစာချုပ်သစ်မချုပ်ချင်မနဲ့တက်တန်းတိုးလိုက်ရတယ်အဓိကPogba ဟာ2021ခုနှစ်မှာစာချုပ်တက်တန်းကုန်မယ်ဒါပေမဲ့အပိုးသဘောတူညီမှုရတဲ့စာချုပ်အရ Manchester United ကတစ်နှစ်ထပ်တိုးပြီးတော့နှစ်2022ခုနှစ်ထိထားလိုက်တယ်ဆိုတော့ဒီဟာကိုPogbaကိုလည်းအလိုမရှိဘူးသူကိုယ်တိုင်ကသူ့ရဲ့ contract စာချုပ်ပြည့်သွားတဲ့အသင်းမှာဆက်နေသွားပြီးတော့မှအသင်းပြောင်းရွှေ့မယ်လို့သတင်းတွေမှာထွက်ပေမဲ့အခုလောလောဆယ်မှာတော့ Mino Raiola ဘက်ကနှစ်ဦးနှစ်ဖက်သဘောတူညီမှုရတဲ့အဆင်ပြေအောင်ဆိုရင်Pogbaကိုရှော့ဈေးနဲ့ရောင်းထုတ်တင်တယ်ပေါ့ဗျာ report တွေမှာတော့Pogbaကိုပေါင်တန်း90လောက်နဲ့ရောင်းထုတ်ပွဲရှိတယ်လို့လည်းဖော်ပြထားတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကအဓိကဘာလဲဆိုတော့ဒီလိုနိုင်ငံတကာပွဲတွေရောက်တိုင်းမှာဒီလိုစကားတွေအကြိမ်ကြိမ်ပြောတဲ့အခါမှာပြီးခဲ့တဲ့နိုဝင်ဘာလဆိုရင်ပြင်သစ်လေဝေးစဉ်တည့်ရဲ့နီးပြဒီ Didier Deschamps ကိုယ်တိုင်ကပြောထားတယ်Pogbaဟာ Manchester United မှာပျော်ရွှင်မှုမရှိတော့ဘူး။ဘာကြောင့်ကစားခွင့်မရလို့အခုကစားခွင့်မရတဲ့အခါပိုမပျော်ရွှင်တော့ဘူး။ဒီလိုမျိုးနဲ့သူလုံရင်းဖြစ်လာတယ်ဆိုတော့တစ်ဖက်မှာ Bruno Fernandes အရန်ခြေစွမ်းပြနေတဲ့အချိန်သူကိုယ်တိုင်ကကလပ်အသင်းကိုဥဆောင်ရမယ့်ကစားမအဖြစ်ဥဆောင်သူကစားမအဖြစ်သူက Manchester United မှာတာဝန်ယူနေတာဒီနေရာမှာ United ကိုနည်းနည်းလေးကျွန်တော် criticize လုပ်ချင်တဲ့တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့တကယ်လို့များ Manchester United ဟာ Pogba ကိုဒီ Harry Maguire မတိုင်ခင်မှာအသင်းကောင်းဆောင်အဖြစ်ရွေးချယ်ခဲ့မယ်နောက်မှတ်မိလား Jose Mourinho လက်ထက်မှာသူဟာဒုတိယအသင်းကောင်းဆောင်ဖြစ်ရွေးချယ်ခံထားရတယ်အဲ့နေရာကနေ Mourinho နဲ့ပြဿနာတက်ပြီးတော့သူဟာအသင်းကောင်းဆောင်ဂျာဒူကဖယ်ရှားခြင်းခံရတယ်အဲ့လိုမျိုးပေါ့ပြောချင်တာကသူ့ကိုယ်တာအဲ့တုံးတဲ့ကတာအသင်းကောင်းဆောင်ပေးလိုက်လို့ရှိရင်သူဟာဘာ maybe သူအပြောင်းလဲသူ့ရဲ့အသင်းပေါ်ကိုဥဆောင်ခြင်းစိတ်သူ့ရဲ့ mentality တွေပြောင်းသွားနိုင်တဲ့အခြေအနေမျိုးရှိတယ်ဒါပေမဲ့ Manchester United မှာသူ့ရဲ့ပြဿနာကဘာလဲဆိုတော့ဒီနိုင်ငံတကာပွဲတွေရောက်တိုင်း Juventus ကကျွန်တော်ရဲ့ဒုတိယအိမ်ပါအီတလီမှာကစားရတာပျော်ရွှင်နေ Real Madrid ကကစားမတွေအားလုံးရဲ့အိမ်မက်ပါဒီအသင်းကိုမပြောင်းချင်တဲ့လူဘယ်သူရှိမှလဲကျွန်တော်လည်းတနေ့နေ့ချိန်မှာ maybe ပြောင်းသွားနိုင်တယ်ဒီလိုမျိုးတွေကိုသူတောက်လျှောက်ပြောတဲ့အခါမှာ United ဘက်ကလည်းလုံးဝစိတ်တကြလာတယ်ဆိုတော့အခုနောက်ဆုံး report တစ်ခုမှာဖော်ပြထားတာက Pogba ရဲ့ agent ဖြစ်သူ Mino Raiola ကပြီးခဲ့တဲ့2လလောက်ကတော့United နဲ့စာချုပ်ချုပ်ဆိုမယ်ဆိုပြီးသတင်းတွေမှာဖော်ပြထားတယ်ဒါပေမဲ့လက်ရှိအနေထားရဘယ်လိုပြောမလဲသူ့ရဲ့စာချုပ်တက်တန်းကဒီတိုးမဲ့အစီအစဉ်ကအခုပြတ်သွားပြီပြတ်သွားတဲ့အချက်ကဘာလဲဆိုတော့ကျွန်တော်တို့ report တစ်ခုမှာတော့ဖော်ပြထားတာ United နဲ့ဒီ Mino Raiola ရဲ့ဂျာမှာသူတို့ကဒီ Pogba ကိုသူတို့ကကာလာရှီဂျာ United ကချုပ်ချင်တယ်အဲ့ချိန်မှာသူတို့တောင်းထားတဲ့လစာပေါ့ဒီ Mino Raiola ဘက်ကတောင်းထားတဲ့လစာကပေါင်3သိန်းခွဲနဲ့4သိန်းကြားတောင်းထားတယ်လက်ရှိမှာ Pogba ကပေါင်2သိန်း9,000ရထားတယ်ဒီကြားထဲမှာသူတို့အနေနဲ့ပြီးခဲ့တဲ့တစ်ခေါက်က Champions League ဝင်ခွင့်မရလို့ပြီးခဲ့တဲ့တစ်နှစ်ကျော်တုန်းက Champions League ဝင်ခွင့်မရလို့သူတို့ 25% short ခံဘူးတယ်အဲ့တုန်းက Adidas နဲ့သူတို့
လောက်ထားတဲ့ဒီရ Manchester United ကလာစာမြေကစားသမားတွေကိုလောက်ခလာစာရှော့တယ်အဲ့ထက်မှာ Marcus Rashford ပါတယ် David De Gea ပါတယ်အဲ့တော့ Alexis Sanchez ပါတယ် Pogba ပါတယ် Lukaku ပါတယ်9ယောက်6ယောက်လောက်ရှော့ခံရတယ်ဆိုတော့အဲ့ဒါကို Pogba အဲ့ထက်မကြည်နပ်ဘူးဒီကြားမှာ2,900,000ရနေတဲ့အချိန်မှာအခု3,000,000နဲ့4,000,000ချသူတောင်းတဲ့အခါမှာ United ကမပေးချင်ဘူးမပေးတဲ့အခါမှာဒီစာချုပ်တက်တန်းပြတ်သွားတယ်ဆိုတော့ဒါကနောက်ွယ်ရကျွန်တော်တို့မမြင်နိုင်တဲ့အချက်ဒါပေမဲ့သေချာတာက Manchester United ရဲ့တကယ် crucial week ကြမှာပဲသူအသင်းကနေထွက်ချင်တယ်အသင်းကရောင်းချလိုက်တာအကောင်းဆုံးဖြစ်တယ်ဆိုပြီးတော့ Pogba ကတိုက်ရိုက်ပြောထားခြင်းမရှိပေမဲ့သူ့ရဲ့ agent ကထွက်လာတယ်ဒါဟာအမှတ်တမ်းဆိုးွားတဲ့မှတ်တမ်းဘာကြောင့်လဲဆိုတော့ဒါကလပ်သင်းရဲ့ဘယ်လိုပြောမလဲအဓိကရေးပါတဲ့အချိန်မှာသူကအတွင်းကနေတခုခုဘယ်လိုပြောမလဲကလပ်အသင်းရဲ့အတွင်းကနေသူကဘယ်လိုပြောမလဲလုံးဝကိုပုံကန်လိုက်တဲ့သဘောပဲဒါဟာဘာလို့လဲဆိုကစားမတွေရဲ့ယုံကြည်မှု mentality စိတ်သက်ပိုင်းဆိုင်ရာလဲတော်တော်လေးကိုသွားတယ်ဆိုရှာအနေနဲ့ဟိုတနေ့ကကစားခဲ့တဲ့ပွဲကိုကြည့်လိုက်ဗျာသူဂိုးသွင်းလိုက်တဲ့အခါခြေစွမ်းလဲပြတဲ့အခါမှာဆိုရှာအနေနဲ့ဒီ live shit နဲ့ပွဲအတွက်ကိုသူ plan လုပ်ထားကောင်းလုပ်ထားမယ်အခုဆိုရင်သူဘာလို့မှမသိတော့ဘူးဗျာသူ့အနေနဲ့ဘာကြောင့်လဲဆိုတော့ငါဖို့ပါကိုထည့်ရမှာလားမထည့်လို့ပြန်ရင်လဲထည့်ပြန်ရင်လည်းဒီလိုထွက်မဲ့ကောင်ကိုဘာလို့ထည့်တာလဲဖြစ်အောင်မထည့်ပြန်ရင်လည်းဘလို့သူ့မှာဆိုရှာကိုယ်တိုင် view ဟာများသွားပြီဆိုတော့နီးပြတယောက်အနေနဲ့ view ဟာပြင်လိုက်ရမယ့်အချိန်မှာ view ဟာကိုပြင်ပြီးတေချာပြင်ဆင်ပြီးတော့တေချာလောက်ရမယ်အစား dream ဟာများသွားပြီဘယ်လိုပြောမလဲသူတို့ကိုယ်တိုင် confuse ဖြစ်သွားပြီဒါဟာ Mino Raiola နဲ့ Pogba ရဲ့ရည်ရွယ်ချက်လည်းဖြစ်နိုင်တယ်ဒါသူတို့ဘက်ကတေချာပြင်ဆင်လာတဲ့ပုံစံလည်းဖြစ်နိုင်တယ်ဒါကြောင့်ဒီလှုပ်ရှားမှုဒီလိုပြောဆိုလိုက်တာဟာကျွန်တော်Pogbaကိုကျွန်တော်ကြိုက်ပေမဲ့ professional လုံးဝမပြီးသားဘူးPogbaကိုယ်တိုင်ပြောတာမဟုတ်ပေမဲ့လည်းသူ့ရဲ့ agent ဆိုတာကလည်းတကယ်တော့လေသူကိုယ်တိုင်အလုပ်အပ်ထားတာပဲဗျာဒီ agent ကသူ့ရဲ့အလုပ်အပ်ထားတဲ့သဘောမျိုးပဲဆိုတော့ဒါ agent ကိုသူတို့ပတ်စံပေးထားတာဗျာသူ့ရဲ့ agent ဆိုတော့တကယ်တော့ကစားမကပူပါဝါရှိတာပါဆိုတော့အဲ့အတွက်မှာPogbaမှာအဓိကတာဝန်ရှိတယ်ဒါပေမဲ့အခုလောဆယ်မှာတော့Pogbaနဲ့ Manchester United ရဲ့အနာဂတ်ပြီးဆုံးတော့ဖြစ်သွားပြီ social ဘက်ကတကယ် crucial week မှာအခုလိုမျိုးပြောလိုက်တဲ့အတွက်ကြောင့်အသင်းပေါ်မှာတော်တော်လေးအများကြီးအဖက်ဖြစ်သွားတယ်ဆိုတော့ဒါဒီနေ့ရာသီက United အတွက်ကံကောင်းရင် Manchester Derby ရော Leipzig ရောပွဲကိုသူတို့ကံကောင်းသွားပြီးတော့အားလုံးရလက်ကောင်းသွားနိုင်တော့အဆိုးဆုံးသည့်လည်းပြင်သွားနိုင်တယ် Live Champions League လည်းရှုံးManchester Derby လည်းရှုံးပြီးတော့ Europa League ဆင်းဒါ Manchester United တဲ့50-50ဖြစ်နေတဲ့အချိန်မှာဒါကလပ်ဒီကိုယ့်ရဲ့ကစားသမားကကိုယ့်အသင်းကိုမတည်ငြိမ်အောင်လုပ်လိုက်တဲ့အချက်ပဲဒါကိုတော့ကျွန်တော်သဘောမကျဘူးPogbaအနေနဲ့ Juventus ကိုပြမှာလား Real Madrid ကိုပြမှာလားကြိုက်တာလုပ်လို့ရတယ်နွေရာသီမှာလှုပ်သိရင်သားနဲ့ဒါဒီချိန်ကြီးထားလိုက်တာတော့သူတို့ကစောင်းရသည့်ဈေးကွက်မတိုင်မီမှာ push လုပ်တာလည်းဖြစ်ကောင်းဖြစ်နိုင်ပေမဲ့ဒီလိုမျိုးလုပ်တာကတော့တော်တော်ကိုမှားယွင်းတယ်ဆိုတော့ Manchester United ပေးသက်တွေကရောဘယ်လိုမျိုးမြင်လဲPogbaရဲ့အခြေအနေပေါ့နောက်တစ်ခုကဒီ Pogbaရဲ့ကျွန်တော်ခြေစွမ်းကိုကျွန်တော်ပြောပြမယ်ဗျ Manchester United မှာသူဟာစပြီးရောက်ခတဲ့ကနေ Manchester United ကိုသူစပြီး Manchester United ကိုPogbaရောက်တယ်เนาะရောက်တဲ့ပထမအဆုံး2010-21ရာသီမှာသူဟာစုစုပေါင်းမှာဒီအားလုံးပေါင်းမှာသူ3ပွဲပဲခံရတယ်အဲ့ကနေစပြီးတော့တကြော့ပြန်ရောက်လာတဲ့2016မှာပွဲ30မှာ5ဂိုးသွင်းတယ်ဒုတိယရာသီမှာ28ပွဲမှာ6ဂိုးသွင်းတယ်ဒါ2018-19ကသူ့ကစားမပွဲအကောင်းဆုံးရာသီ35ပွဲမှာ73ဂိုးသွင်းပြီးတော့ပြီးခဲ့တဲ့တစ်နှစ်ကျော်တုန်းကပြီးခဲ့တဲ့ရာသီတုန်းက16ပွဲမှာ2ဂိုးအခု10ပွဲမှာ2ဂိုးဒါပေမဲ့ overall အနေနဲ့Pogbaဟာပွဲပေါင်း190မှာ34ဂိုးသွင်းတယ်ပရီးမီးယားလိမှာဆိုရင်116ပွဲမှာ26ဂိုးသွင်းတယ်ဆိုတော့မှတ်တမ်းရကြည့်ရင်တိတ်တော့လွမ်းလောက်စရာတော့မရှိဘူးဒါပေမဲ့ကိုယ့်ရဲ့အဓိကဒီတကယ်ဒီအသင်းကိုဥဆောင်အောင်မဲ့ကစားမတစ်ယောက်ကဒီလိုထပေါက်လိုက်တာဟာ United အတွက်တော်တော်လေးကန်ဆိုးတယ်ဒါအသင်းအတွက်ပါအများကြီးအနှောက်အယှက်ဖြစ်သွားလို့အနွိုင်းဖြစ်သွားပြီဗျာဆိုတော့ social နဲ့ဒီ Manchester United နဲ့ဘယ်လိုပုံစံဆက်လုပ်မှာလဲနွေရာသီမှာရောင်းချမှာလားစောင်းရာသီမှာပဲရောင်းမလားဒီ Juventus ကိုပြန်သွားမှာလား Real Madrid ကိုသွားမှာလားဒါမှမဟုတ်ရှင် Paris Saint-Germain ကိုသွားမှာလားဆိုတဲ့အကြောင်းတွေကတော့ထိပ်ပြီးတော့စိတ်ဝင်စားစရာအနေထားကိုဆက်ပြီးစောင့်ကြည့်မှာပါဒါကတော့ Pogba ရဲ့အနေထားနဲ့အကြောင်းကိုသုံးသပ်ပေးကြတာပါအားလုံးရဲ့အမြင်လေးတွေကိုလည်းကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစီအားလုံးကိုကျေးဇူးတင်နေနော်